megahertz. FM မန္တလေးကအတန်လွင့်နေပါတယ်။ 90.2 MHz ကနေဖမ်းယူနာဆင်နိုင်ပါတယ်ရှင်။ Federal FM မန္တလေးပိုင်းထူအုံဇာခီအင်း 90.2 MHz ပိုင်းထူကင်ငိုင်ထိတ်တာဟီ 90.2 MHz အားလုံးရဲ့အတန် Federal FM မင်္ဂလာပါခင်ဗျာ။ရှင်နေမြန်မာတက်ကြွ1384ခုနှစ်နော်ဒလာဇန်6ရက်ခရစ်နှစ်2022ခုနှစ်နိုဝင်ဘာလ28ရက်နေ့တနင်္လာနေ့မှာ Federal FM မန္တလေးကနေနှုတ်ခွန်းဆက်သလိုက်ပါတယ်။သောရရှင်ပြည်သူပေါင်းကိုကျမ်းမာစိတ်ချမ်းသာစေဖို့ဆုတောင်းမြတ်တာပို့သလိုက်ပါတယ်ခင်ဗျာ။ဒီကနေ့ Federal FM မန္တလေးရဲ့အစီအစဉ်တွေကိုကျွန်တော်ဇီလီယမ်ကတင်ဆက်ပေးမှာဖြစ်ပါတယ်။ဒီကနေ့တင်ဆက်ပေးမယ့်အစီအစဉ်တွေကတော့စောင်းမရှင်စီနရီရဲ့ Barmanization နဲ့မြန်မာနိုင်ငံရေးကတိကဝတ်များဆိုတဲ့စောင်းပါတော်လှန်ရေးအမှုပညာနဲ့လှလှရှာရှာမန္တလေးတင်းများပဲဖြစ်ပါတယ်90.2 MHz အားလုံးရဲ့အတန်း Federal FM ပထမဆုံးစီစဉ်နေတဲ့စောင်းမရှင်စီးနေရီရဲ့ Barmanization နဲ့မြန်မာနိုင်ငံရေးကတိကဝတ်များဆိုတဲ့စောင်းပါကိုနားဆင်ကြရမှာပါဒီစောင်းပါကိုတော့ Federal FM မန္တလေးရဲ့ဝိုင်းတော်သားတူကရွှေဖတ်တင်ဆက်ပေးမှာဖြစ်ပါတယ်။ Barmanization နှင့်မြမနိုင်ငံရေးကတိကဝတ်များဂျာမန်မှုပြုခြင်း Germanization အင်္ဂလိပ်မှုပြုခြင်း Anglicization နှင့်ဂျပန်မှုပြုခြင်းJapanification အစရှိသောသဘောတရားများမှာနိုင်ငံတော်မှလက်ခံကျင့်သုံးသောအမျိုးသားရေးမူဝါဒတစ်ရပ်ကိုဆိုလိုသည်ဟုဟုတ်စတန်ဝတ်ဆန်ကအဆိုပြုသည်နိုင်ငံအတွင်းရှိမိတင်းနေထိုင်သောတိုင်းသူပြည်သားများနှင့်ပြည်သူအသစ်များကိုအမျိုးသားလူထုတစ်ခု၏အသည့်အမြင်များတွင်ပေပြီးအမျိုးသားလူထုတစ်ခုအမွေအနှစ်များအနေဖြင့်ဖော်ပြခြင်းများတွင်သုံးဆွဲသီးသာမကလူမျိုးစုငယ်များကိုစုစည်းတင်သွင်းကအမျိုးသားယဉ်ကျေးမှုများသွတ်သွင်းပေးခြင်းများတွင်လည်းထိုသဘောတရားများကိုသုံးဆွဲပါသည်ကိုလိုနီခေတ်တွင်ဗမာနိုင်ငံသားများကိုအစိုးရအလုပ်များတွင်ဝင်ရောက်လုပ်ကင်စေခြင်းသည်ဗမာမှုပြုခြင်းဘာမန်နိုက်ဇေးရှင်းဖြစ်ကြောင်းကိုဘယင်ကန်ဆာရီဂျနယ်ဟန်နရီကရက်တောက်ကပြောခဲ့ဘူးသည်နိုင်ငံတနိုင်ငံကိုစုဖွဲ့လိုက်ပြီးဟုဆိုပါလင်ထိုနိုင်ငံအတွင်းတွင်ရှိသောတီးသူအများဤတနိုင်ငံ내သားဖြစ်ရှင်တစုတစည်းတည်းဖြစ်တည်ခြင်းဟူသောအမြင်များလိုအပ်ပါသည်ထိုအမြင်ကိုဖန်တီးရန်အတွက်နိုင်ငံ၏အမျိုးသားရေးမူဝါဒအတွင်သွတ်သွင်းခြင်းမူကိုပုံစံအမျိုးမျိုးပြုလုပ်တတ်ကြသည်1948ခုနှစ်
February လ12ရက်နေ့တွင်ရှုပ်ဆိုသောပင်လုံစာချုပ်သဘောတူညီမှုကိုအရှိပြုညှိနှိုင်းကြပြီးနောက်အင်္ဂလိပ်နယ်ရှက်လက်အောက်မှလွတ်လပ်ရေးရပြီချိန်တွင်ဗမာပြည်မှဘာမာပရော့ပါရှမ်းပြည်တော်ဖက်ဒရယ်ရှမ်းစတိတ်ရှင်းတောင်တန်းဒေသရှင်းဟေးရီဂျင်နှင့်ကရှင်တောင်တန်းဒေသကရှင်ဟေးထရက်နှင့်တီရှာလွတ်လပ်သောကရင်နီပြည်ကရင်နီရီဂျင်တို့ပေါင်းစည်းကပြည်အောင်စုဗမာနိုင်ငံတော်ကိုတည်ထောင်ခဲ့ကြသည်1939ဘာမာအက်ဖြစ်အုပ်ချုပ်သောဗမာပြည်မှဘာမာပရော့ပါမှတီရှာတည်ရှိသောအမျိုးသားနေမျိုးများဖြစ်သည့်1895ကရှင်ဟေးရဂူလေးရှင်းဖြင့်အုပ်ချုပ်သောကရှင်တောင်တန်းဒေသကရှင်ဟေးထရစ်နှင့်1896ရှင်ဟေးရဂူလေးရှင်းဖြင့်အုပ်ချုပ်သောရှင်းတောင်တန်းဒေသရှင်းဟေးရီဂျင်နှင့်1922တွင်ဖွဲ့စည်းသောပြည်အောင်စုရှမ်းပြည်ဖက်ဒရယ်ရှမ်းစတိတ်ဟူ၍ရှိခဲ့သည်အနောက်ကရင်နီပြည်နယ်သည်မူလက1895ကင်းဝင်မင်းကြီးနှင့်ဒီတရှာတို့စာချုပ်ရှုပ်ဆိုကြများအရာဒီရှာဖြစ်သည်ဂုံးမောင်ခေဗမာကိုလိုနီလက်အောက်ကြားရောက်ထားခဲ့သောမွန်ရခိုင်တို့၏နေမည်များလည်းရှိသည်ထိုမှတပါအမျိုးသားနိုင်ငံရေးနိုးကြားလာသည့်အမျိုးသားစုများဖြစ်သောကရင်အမျိုးသားလူထုများကိုလည်းတွေ့ရပေမည်အားလုံးအတူတူစုပေါင်းကပြည်ထောင်စုနိုင်ငံတော်တည်ကြီးကိုတည်ထောင်ခြင်းသည်ဘုံရီမှန်းချက်ဖြစ်ခဲ့သည်ပင်လုံညီလာခံပထမရက်တွင်ဗိုလ်ချုပ်အောင်ဆန်းအနေဖြင့်လွတ်လပ်ရေးရပြီးနောက်ဗမာနိုင်ငံတွင်အဆင့်အတန်းခွဲခြားခြင်းမရှိစေရန်နှင့်အားလုံးတန်းတူညီတူခံစား권ရရှိစေရန်အစည်းအဝေးကြီးတွင်အာမခံချက်ပေးခဲ့တော်လဲလက်တွေ1948ဖွဲ့စည်းပုံတွင်ပြည်အောင်စုအဖွဲ့ဝင်အမျိုးသားတည်내များကိုကိုပိုင်ပြဋ္ဌာန်း권နိုင်ငံရေးအာဏာများအပြည့်အဝအနှင်းရှင်မရှိပေအထက်လွှတ်တော်နှင့်အောက်လွှတ်တော်နှစ်ခုလုံးကိုလည်းလူဦးရေအရှိုးအစားအရှိပြု၍ဆေးလွှတ်ရှင်းဖြင့်တန်းတူညီမျှမှုအနှစ်သာရပျောက်ဆုံးစေခဲ့ပါသည်နောက်ပိုင်းကာလနိုင်ငံရေးများတွင်လည်းပင်မဗမာနိုင်ငံရေးယူနစ်များကပိုမိုများပြသောအစိုးရအဖွဲ့များဝန်ကြီးများအထက်လွှတ်တော်အမတ်များရှိလာကြသလိုအရှားပြည်နယ်များနှင့်မတူညီသောအမျိုးသားလူထုများ၏မတူညီသောယဉ်ကျေးမှုများကိုဗမာလူမျိုးကြီးဝါဒကဝါမျိုးလာခဲ့သည်ယခုခေတ်ကာလတွင်တိုင်းရင်းသားအင်အားစုများကဗမာပြည်နယ်ဖွဲ့စည်းရေးဟုတောင်းဆိုနေကြခြင်းသည်မရှိသေးသောဗမာနိုင်ငံရေးယူနစ်ကိုလူမျိုးစုအတွင်ဖန်တီးရန်တိုက်တွန်းနေခြင်းဟုသည့်အထင်မြင်များမှုသည်မဟုတ်မမှန်ပေပင်မဗမာနိုင်ငံရေးယူနစ်၏နိုင်ငံရေးအရဝါမျိုးထားမှုများကိုမူလပိုင်ရှင်ဖြစ်သည့်အမျိုးသားလူထုများလက်အတွင်ပြန်လည်အနှင်းရန်တောင်းဆိုခြင်းသို့မဟုတ်ဗမာကိုလိုနီအဖြစ်သွတ်သွင်းခံရမှုမှလွတ်မြောက်ခွင့်ပေးရန်တောင်းဆိုခြင်းလည်းဖြစ်ပေသည်သို့သောနိုင်ငံရေးယူနစ်များအတူတကွပူးပေါင်းရာတွင်အမျိုးသားတန်းတူညီမျှခြင်းမရှိဘဲဗမာနိုင်ငံရေးယူနစ်အောက်တွင်အားလုံးထည့်သွင်းခဲ့ကြသည်ထိုအချက်ကိုပင်ဗမာလူမျိုးကြီး Supremacy of Burmese NationBurmese political unit သို့မဟုတ် Burmanization ဟုဆိုလိုသည်လွတ်လပ်ရေးရပြီးနောက်တွင်လဲဗမာနိုင်ငံရေးတည်ဆောက်မှုသည်အများစုအနိုင်ရသည့်စနစ်ဖြစ်သည် Westminster Model ကိုယူကာလူမျိုးစုနိုင်ငံရေးလက္ခဏာကိုထည့်သွင်းပြီး Parliament Democracy စနစ်ကျင့်သုံးခဲ့သည်သို့တော်လဲ1962ခုနှစ်တွင်ဘိုးနေဝင်းမှာနိုင်ငံအာဏာကိုသိမ်းယူခဲ့တာကြောင့်ဒီမိုကရေစီလည်းစိတ်သုံးသွားပြန်သည်1954ခုနှစ်တွင်ဒ
တကားပိတ်ဆိုရှယ်လစ်ဖွဲ့စည်းပုံအရှိကဥပဒေအသစ်တစ်ခုပြဋ္ဌာန်းခဲ့သည်1988တွင်တမိုင်းဝင်ပြည်သူ့လှုပ်ရှားမှုကြီးဖြစ်ပွားခဲ့သည်1989ခုနှစ်တွင်နိုင်ငံအမည်ကိုဗမာနိုင်ငံမှမြန်မာနိုင်ငံဟုပြောင်းလဲခဲ့သည်ဖွဲ့စည်းပုံအရှိကဥပဒေအသစ်တစ်ရပ်ကိုကြာမြင့်စွာရေးဆွဲပြီး2008ခုနှစ်တွင်နာဂစ်မုံတိုင်းကြောင့်ပြည်သူများဆင်းရဲဒုက္ခရောက်နေခြင်းတွင်ရှိရင်းစွဲလူဦးရေထက်ပိုသောမပေးထားသူများပါပါဝင်နေသောမဲများဖြင့်အတည်ပြုခဲ့သည်2010ခုနှစ်တွင်ဘိုးချုပ်ဟောင်းဦးသိန်းစိန်မှသမရဖြစ်လာပြီးလူဝင်လဲစစ်ကောင်းဆောင်မှစီမံအုပ်ချုပ်သောအရက်သားတပိုင်းအစိုးရတတိယပေါ်ထွက်လာခဲ့သည်2012ကြားဖြတ်ရွေးကောက်ပွဲတွင်ဒေါ်အောင်ဆန်းစုကြည်ဦးဆောင်သောအမျိုးသားဒီမိုကရေစီအဖွဲ့ချုပ်မှမြေပေါ်နိုင်ငံရေးပါတီအဖြစ်ပြန်လည်ရပ်တည်ပြီးရွေးကောက်ပွဲဝင်ရောက်ရှင်ပြိုင်ခဲ့ရာအပြတ်အသတ်မဲအနိုင်ရခဲ့သလိုအရက်သားအစိုးရတပိုင်းစစ်သားအစိတ်သားတပိုင်းပါဝင်သောအယောနိုင်ငံရေးစနစ်ကြီးတစ်ရပ်ပေါ်ပေါက်လာခဲ့သည်ရွေးကောက်ပွဲမတမာမှုကိုခေါင်းစဉ်တက်ပြီး2020ရွေးကောက်ပွဲကိုတရားမဝင်တဲ့အောင်ပြုတ်ပြီး2021ခုနှစ်တွင်စစ်တပ်မှအာဏာသိမ်းယူခဲ့ပြန်သည်ထို့လို့ရကြောင်းတပိုင်းတစဒီမိုကရေစီပြောင်းလဲရေးကာလကြီးလည်းအဆုံးသတ်ခဲ့ရပြန်သည်မြန်မာနိုင်ငံရေးတမိုင်းကြောင်းကိုလဲပြန်ကြည့်မယ်ဆိုရင်ပြည်အောင်စုကြီးကိုပေါ်ထွန်းစေခဲ့သည့်ပင်လုံစာချုပ်ပါသဘောတူညီချက်များကိုဖာစာပါလာအပါအဝင်အာနာသိစေအုပ်စုအပါအဝင်ဗမာနိုင်ငံရေးကိုဆက်ခံသောခေါင်းဆောင်များသည်ပြည်အောင်စုမပြိုကွဲ၏အပါအဝင်အကြောင်းမျိုးစုံပြပြီးယနေ့တိုင်သဘောတူညီချက်များကိုအကောင်အထည်ဖော်ခြင်းမရှိသေးပေစီးပွားရေးလုပ်ငန်းတစ်ခုသည်ဥပဒေရှိုးဖောက်မှုတစ်ခုပြုလုပ်ထားပြီးရော့ကျေးပေးရန်ရှိပါလျင်ထိုစီးပွားရေးလုပ်ငန်းအနေဖြင့်အမှုဆောင်အရာရှိချုပ်ကိုအလုပ်ထုတ်တည်ပင်ဖြစ်စေရောကြီးပေးရန်တာဝန်မှထွက်ပြေးမရဥပမာ Facebook ကုမ္ပဏီသည်သုံးစွဲသူများ၏အချက်အလက်များကိုထိခိုက်စေပါလျှင် Zuckerberg ကိုထုတ်လိုက်သည်ဖြစ်စေမပြီးဘဲကုမ္ပဏီကဥပဒေအရတာဝန်ခံရပေမည်ထို့နည်းတူသာပြည်တခြားသို့လွတ်လပ်ရေးပေးခဲ့သည့်နိုင်ငံရေးကိုအရှိခံကမြန်မာနိုင်ငံကြီးလွတ်လပ်သောအရှုပ်ရှာအာဏာပိုင်သည့်နိုင်ငံအဖြစ်သို့ရောက်ခဲ့ရသည့်အခြေခံကိုပြန်လည်ရှုမြင်လျင်မြန်မာနိုင်ငံအတွင်းဖြစ်တည်ခဲ့သောဂရုပြတ်မှုရှိုးဖောက်မှုများကိုနိုင်ငံရေးဆက်ခံသူများကတာဝန်ယူရမည်သာဖြစ်သည် NUG သည်လည်းမြန်မာနိုင်ငံရေးယူနစ်ကိုဆက်ခံသည့်ယူနစ်ဖြစ်သည့်အတွက်နိုင်ငံရေးဆိုင်ရာနစ်နာမှုအတွက်မှန်ကန်မျှတအောင်ပြန်လည်စီစဉ်ပေးရန်တာဝန်ရှိရသည်မဟုတ်ပါကစူးစီးမည်ဟုသဘောတူညီကြသောအချက်များပျက်စီးစေသည့်အတွက်နိုင်ငံတော်စူးစီးမှုကမမှန်ကန်မှုများဆက်လက်ဖြစ်လိမ့်မည်နိုင်ငံရေးအရာသဘောတူညီချက်ကောင်းစွာမရရှိထားသောနိုင်ငံရေးယူနစ်များဗမာနိုင်ငံရေးအောက်ကိုလိုနီပြုခံထားရသောနိုင်ငံရေးယူနစ်များဖြင့်ပြည်အောင်စုနိုင်ငံတော်ကြီးတည်ဆောက်ခြင်းသည်အလုပ်ဖြစ်လိမ့်မည်မဟုတ်ပေနိုင်ငံရေးကတိကဝတ်ပြဿနာကိုကြည်လည်အောင်မဖြေရှင်းနိုင်မဲဖက်ဒရယ်စနစ်နှင့်ဒီမိုကရေစီစနစ်တို့အသက်ဝင်အောင်အကောင်အထည်မဖော်နိုင်ပေ။နေမီဆိုင်ရာယဉ်ကျေးမှုဆိုင်ရာမတူညီသောအမျိုးသားလူထုနှင့်နိုင်ငံရေးယူနစ်များကိုဝါမျိုးကကိုလိုနီကဲ့သို့ပြုမူခြင်းမှလွတ်လပ်မှုရှိသည့်အခါရောက်မှဒါဒီမိုကရေစီစနစ်သည်အနှစ်သာရရှိပေလိမ့်မည်သာဖြစ်ပါသည်။ယခုဆောင်းပါကိုဆောင်းမရှင်စီးနေရီရေတာထပြီးဖက်ဒရယ်ဂျာနယ်မှကောက်နှုတ်တင်ဆက်ပေးသွားတာဖြစ်ပါတယ်။ဆောင်းပါရွတ်ဖတ်သူကျွန်တော်ဟန်ရှင်ပါဆက်လက်ပြီးတော်လိုင်းဥပညာကန္တဖြစ်ပါတယ်။ဒီကန္တမှာတော့ဒီနွေဦးဆိုတဲ့တော်လိုင်းဤသိချင်းတစ်ပုဒ်ကိုခန်းစားနားဆင်ကြားရမှာပါ။ຫນွေອູ້ລາວຍောက်ລາແກ່ບີອຍິນິດ້ວຍລູເບ
အနိုင်အစမဲ့ဘူးမြေလုံးနေကံကိုအောင်ယူတဲ့အာနာရှင်တွေရဲ့ဒီနွေဦးမှာအယူထားတာအစိုးဆုံးပဲပြောင်းချင်တာတွေပြောင်းနေမယ်ပြောင်းတွေကငါတို့ပဲအမြဲတမ်းလှဲပြောင်းနေလူတွေပြောင်းသွားလဲပြောင်းတွေကငါတို့ပဲအမြဲတမ်းလှဲမဝေးတဲ့တွေမှာပဲကြွေလွေမှုကဲဒီနွေဦးမှာအတွေ့များမြေခါရပြန်နေအကွက်တွေမျိုးစုံချပြပါလက်နံမမပါပဲဒီနွေဦးမှာမတရားမှုကိုအန်တူးမယ်ပြောင်းချင်တာတွေပြောင်းပြီမယ်ပြောင်းတွေကငါတို့ပဲအမြဲတမ်းလှဲပြောင်းတဲ့လူတွေပြောင်းသွားလဲပြောင်းတွေကငါတို့ပဲအမြဲတမ်းလှဲအလက်တွေတွေ့လို့ထွက်ခဲ့ကြလမ်းတွေပေါ်ကိုကျူးရင်းကြလောလောခွေအွန်တွေရဖို့တည်လိုက်ကြသွေးပြတ်ချောက်ချသွားကြစေဖို့ထွက်ခဲ့ကြတွေဘောကိုချူရင်ကြလောလောခွေအွန်တွေရမို့တည်လိုက်ကြသွေးပြတ်ချောက်ချသွားကြစေဘူးမင်းလည်းများနဲ့စင်ချင်နှွေဦးများစွာလာသွားဘူညော်လင်းမနေနဲ့မင်းကကောင်းဆောင်မင်းကတော့လိုက်ပဲပဲရမှာညော်လင်းမနေနဲ့မင်းတိုင်းမရမယ်ဒါမင်းရဲ့တိုင်းပွဲဘသူမှညော်လင်းမနေနဲ့မင်းကကောင်းဆောင်မင်းကတော့လိုက်ပဲပဲရမှာညော်လင်းမနေနဲ့မင်းတိုင်းမရမယ်ဒါမင်းရဲ့တိုင်းပွဲကြလာတွေဘောကိုချူရင်ကြလောလောခွေအွန်တွေရဖို့တည်လိုက်ကြသွေးပြတ်ချောက်ချသွားကြစေဘူးအထွက်ခဲကြလာတွေဘောကိုချူရင်ကြလောလောခွေအွန်တွေရဖို့တည်လိုက်ကြသွေးပြတ်ချောက်ချသွားကြစေဘူးလမ်းများနဲ့စင်ချင်နှွေဦးများစွာလာသွားဘူးမင်းလမ်းများနဲ့စင်ချင်နှွေဦးများစွာလာသွားဘူးနောက်ဆုံးအနေနဲ့လှုပ်လှုပ်ရှားရှားမလေးသတင်းများကိုတင်ဆက်ပေးသွားမှာဖြစ်ပါတယ်။မလေးမျိုးပြပြောက်ကြားအဖွဲ့ဝင်တွေခလုံးရာနေအိမ်ကိုနိုဝင်ဘာ26ရက်နေ့ညပိုင်းကစစ်ကောင်စီတပ်ဝင်ရောက်စီးနှင်လို့ပြောက်ကြားအဖွဲ့ဝင်ချို့ဖမ်းဆီးခံလိုက်ရတယ်လို့သိရပါတယ်။အဲ့ဒီနေအိမ်ကိုစစ်ကောင်စီတပ်ကအင်အားအလုံးရင်းနဲ့စီးနှင်တာဖြစ်ပြီးဖမ်းခံရသူတွေနဲ့ဆက်သွယ်ထားသူတွေအများဆုံးရှောင်တိန်ကြဖို့မလေးမျိုးပြပြောက်ကြားအဖွဲ့ Anonymous Force မန္တလေးကထုတ်ပြန်အသိပေးထားပါတယ်။ဖြစ်စဉ်မှာ3ဦးထပ်မံဖမ်းခံလိုက်ရတယ်လို့စောပန်းသိရှိရပါတယ်။စစ်ကောင်စီတပ်အားမန္တလေးမှာမြစ်ပြပျောက်ကြားတပ်ဖွဲ့ဝင်တွေကိုပြီးခဲ့တဲ့ရက်ပိုင်းတွေအတွင်းပိုက်စိတ်တိုက်ရှာဖွေဖမ်းဆီးခဲ့ပါတယ်။ပြီးခဲ့တဲ့ရက်ပိုင်းကလည်းမန္တလေးမြစ်ပြပျောက်ကြားအဖွဲ့တစ်ခုဖြစ်တဲ့ GZB အဖွဲ့ရဲ့ဒုကောင်ဆောင်အပါအဝင်ရဲဘော်လေးဦးကိုစစ်အုပ်စုကအသိပြစ်ခတ်တပ်ဖြတ်ခဲ့ပါတယ်။စစ်အုပ်စုရဲ့ဥပဒေမဲ့ထင်တိုင်းကျဲတောင်းကျန်တပ်ဖြတ်မှုတွေကြားဖက်စစ်စစ်တဲ့အမြင့်ဖြတ်ရေးဆက်လက်တိုက်ပွဲဝင်နေတဲ့မြစ်ပြပျောက်ကြားရဲဘော်တွေနဲ့တော်လိုင်းကြီးအဖွဲ့တွေကိုဒေသခံပြည်သူတွေအနေနဲ့ပုံမထောက်ပံ့ကူညီပေးကြဖို့မန္တလေးမြေပြင်ကင်းထောက်အဖွဲ့ Voice of Mandalay VOMTY ကတောင်းဆိုလိုက်ပါတယ်။
မန္တလေးမြေပြင်ကင်းထောက်အဖွဲ့ VOMDY ဟာမန္တလေးမှာဖြစ်ပျက်နေတဲ့မြေပြင်သတင်းတွေထောက်လန်းဖော်ပြပေးတာအပြင်မြို့ပြတော်လှန်ရေးတပ်ဖွဲ့တွေအတွက်ထောက်ပို့အဖြစ်လဲလုပ်ကိုင်နေပြီးလက်ရှိမှာလက်နက်ကင်တပ်ဖွဲ့ Voice of Manly Front Warrior ကိုဖွဲ့စည်းကမြေဦးတော်လှန်ရေးမှာဆက်လက်အရှိန်မြှင့်တိုက်ပွဲဝင်နေတာဖြစ်ပါတယ်။ Voice of Manly အနေနဲ့လက်ရှိမှာအလူခံကမ်မိတ်တစ်ခုလှုပ်ဆောင်နေတာဖြစ်ပြီးကမ်မိန်းကာလကိုနိုဝင်ဘာ25ရက်ကနေဒီဇင်ဘာ2ရက်နေ့အထိတပတ်တာသတ်မှတ်ထားကKB ဝေပေးအပြင် NUG ပေးနယ်ပါလှူဒန်းနိုင်တယ်လို့ဖော်ပြထားပါတယ်။မန္တလေးတိုင်းမရေယာမြို့နယ်တဲ့မူရစီရောင်းဝယ်နေသူတွေကိုဒေသကာကွယ်ရေးတပ်ဖွဲ့တွေကဖမ်းဆီးကာထပ်မံရောင်းဝယ်တာတွေမလုပ်ဖို့တတိပေးခဲ့တယ်လို့မရေယာနယ်ကောင်းကင်တော်လှန်ရေးအင်အားစုကသတင်းထုတ်ပြန်ပါတယ်။နိုဝင်ဘာ19ရက်နေ့20ရက်နေ့ကမရေယာနယ်အရှိပိုင်းဒေသတွေမူရစီ3ဆွဲရောင်းဝယ်နေသူ2ဦးကိုကောင်းကင်တော်လှန်ရေးအင်အားစုကဖမ်းဆီးခဲ့ပြီးပထမဆုံးနဲ့နောက်ဆုံးအကြိမ်တတိပေးကပြန်လွှတ်ပေးခဲ့တယ်လို့ဆိုပါတယ်။နိုဝင်ဘာ25ရက်နေ့ကလည်းမရရနယ်ရွှေပောင်ကျေးရွာမှာစစ်အုပ်စုကစစ်ကြေးပေးပြီးမူရစ်စေဝါရောင်းဝယ်နေသူဗိုလ်ပြည့်စုသူကိုဖမ်းဆီးခဲ့ပြီး WY စေပြား1300ကိုမိရှုခဲ့တယ်လို့ဆိုပါတယ်။မန္တလေးတိုင်းတပိတ်ချင်းမြို့နယ်နဲ့စင်ကူးမြို့နယ်ကစစ်ကောင်စီလက်အောက်ခံအုပ်ချုပ်ရေးအဖွဲ့အဝင်တွေပြူတွေနဲ့သတင်းပေးတွေအားလုံးနိုဝင်ဘာ26ရက်နေ့ကစတင်ပြီး5ရက်အတွင်းမြို့နယ်ကနေထွက်သွားကြဖို့ပြည်ဦးလင်ခိုင်ပကဖပေါ်လင်းုံတပ်ဖွဲ့ကတတိပေးထုတ်ပြန်ပါတယ်။တပိတ်ချင်းနဲ့စင်ကူးမြို့နယ်တွေကစစ်ကောင်စီတစ္ဆာခံအုပ်ချုပ်ရေးမှုနဲ့ပြည်တွေကိုဖမ်းဆီးအရေးယူမှာဖြစ်ပြီးနိုဝင်ဘာ26ရက်နေ့မှာလဲတပိတ်ချင်းမြို့နယ်ပုံနာလေးရွာအုပ်ချုပ်ရေးမှုပြူစောတီတင်နန်းစင်တအုပ်နဲ့စင်ကူးမြို့နယ်ညောင်မင်းသားကြီးရွာကအုပ်ချုပ်ရေးမှုတို့ကိုဖမ်းဆီးကာအရေးယူခဲ့တယ်လို့ပိုလင်းုံတပ်ဖွဲ့ကဆိုပါတယ်စစ်ကောင်စီတစ္ဆာခံအုပ်ချုပ်ရေးမှုအဖွဲ့ဝင်တွေအုပ်ချုပ်ရေးမှုတွေယာအိမ်မှုစစ်အိမ်မှုစစ်ရေးနဲ့ပြည်တွေပြူတင်နှန်းစင်တွေအားလုံးကိုနိုဝင်ဘာ26ရက်နေ့ကနေနိုဝင်ဘာ30ရက်အတွင်းထွက်ခွာသွားဖို့တတိပေးထားတာလို့ဆိုပြီးစစ်အုပ်စုလက်အောက်ကနှုတ်ထွက်ကြောင်းစာရွက်တွေပေါ်လက်မှတ်ထိုးပြီးအင်တာနက်ပေါ်တင်တာမျိုးတွေလက်မခံတော့ဘူးလို့ဆိုပါတယ်။ဖက်စစ်တပ်အမြင့်ပြည့်ရင်ငင်းချမ်းစွာဆန္ဒပြတဲ့မန္တလေးမြို့ကတပိတ်လှုပ်ရှားမှုတွေမှာပူပေါင်းပါဝင်နေဆိုတဲ့ဆွဆွဲချက်နဲ့စစ်အုပ်စုကတန်ကားတစ်ပါးနဲ့လူငယ်လေးဦးကိုရဲ20ကျော်ကြာဖမ်းဆီးနှိမ်မှန်ပြီးနိုဝင်ဘာ24ရက်နေ့ကပထမဆုံးအကြိမ်ရုံးထုတ်ကချက်ချင်းထောင်ချလိုက်တယ်လို့ဤဇတ်သူတွေကပြောပါတယ်။တန်ခါတမကမန္တလေးဦးဆောင်ဆရာတော်တပါဖြစ်တဲ့ဦးကလျာဏခဦးရောကြီးအပါဝင်မန္တလေးမြို့ကတက်ကြွလှုပ်ရှားသူတက္ကသိုလ်ကျောင်းသားလူငယ်တွေဖြစ်တဲ့ကိုပိုင်တွေဦးကိုကောင်းခန့်ဆောင်ကိုနေရဲနဲ့ကိုဟင်းမောင်တို့ကိုစစ်အုပ်စုကအောက်တိုဘာ30ရက်မှာနေအိမ်တွေထဲစီးနှင်းဝင်ရောက်ပြီးဥပဒေမဲ့အကြမ်းဖက်ဖမ်းဆီးခဲ့တာဖြစ်ပါတယ်။ဖမ်းဆီးခံရသူတွေကိုစစ်အုပ်စုကမန္တလေးမြို့ပြည်ကြီးတော်မြို့နယ်တရားရုံးမှာရာချသက်ကြီးဥပဒေပုံမှား905ကနဲ့အမှုဖွင့်တရားစွဲဆိုပြီးတဲ့နောက်ရှစ်နေငါခွင့်ခုခံချေပါခွင့်မပေးဘဲနေချင်းပြီးတစ်ဖက်သက်ထောင်ချလိုက်တာဖြစ်ပြီးထောင်သုံးနှစ်စီချလိုက်တာလို့နိဇတ်သူတွေကပြောပါတယ်စစ်အုပ်စုဟာအာဏာသိမ်းမှုဆန့်ကျင်တဲ့ပြည်သူတွေကိုဥပဒေမဲ့ထိန်းနိုင်ခြင်းဖမ်းဆီးတပ်ဖြတ်နေတာဖြစ်ပါတယ်မန္တလေးတိုင်းမြင်းကျပ်မြို့နယ်ထိန်ပင်ပေါက်ရွာအနီးမှာနိုဝင်ဘာ22ရက်ညပိုင်းကခိုးရပါပစ္စည်းတဲစစ်အုပ်စုရဲ့ကာနစီကိုဗရေဒါမိုင်းနဲ့ဖောက်ခွဲတိုက်ခိုက်ခဲ့ရာဘိုးအစ်အံပါဝင်စစ်ကောင်စီတစ္ဆာခံလက်နက်ကင်6ယောက်ထိခိုက်ခဲ့တယ်လို့မြင်းကျပ်နဂန်ဒီပျောက်ကြားတပ်ဖွဲ့ကသတင်းထုတ်ပြန်ပါတယ်။နိုဝင်ဘာ22ရက်ညပိုင်းကမြင်းကျပ်နယ်တည်ယုံရွာအနီးမှာစစ်ကားနှစ်စီးမိုင်းဆွဲခံရပြီးမိုင်းဆွဲခံရတဲ့ကာမောင်းသမားတွေဟာဒေသခံပြည်သူတွေဖြစ်ခါစစ်အုပ်စုကလက်နက်ပြပြီးတစ္ဆာခံလူသားတိုင်းအဖြစ်အရမချော်ဆွဲဖမ်းဆီးခေါ်ဆောင်လာသူတွေဖြစ်တယ်လို့မြင်းကျပ်လူလူလှုပ်ရှားမှုကော်မတီကဖော်ပြပါတယ်။စစ်အုပ်စုဟာမြင်းကျပ်နယ်ရဲ့လက်နက်အားကိုနဲ့ရွာစဉ်ပတ်မွေကလူသက်လူရဲဖမ်းဆီးငွေညစ်ဖောက်ထွင်းခိုးယူနေအိမ်မိရှူတာတွေထင်တိုင်းကျဲကျူးလွန်နေတာဖြစ်ပါတယ်90.2 MHz အားလုံးရဲ့အသံ Federal FM Federal FM မန္တလေးရဲ့ဒီကနေ့အစီအစဉ်များအားလုံးတင်ဆက်လို့ပြပါပြီခင်ဗျာသောရရှင်ပြည်သူများအားလုံးကိုစိတ်နှပါရွှင်လန်းပြီးဆရာနာရှင်စနစ်လက်အောက်ကအတူယုံထွက်ကြပါစို့လို့တိုက်တွန်းလိုက်ပါရခင်ဗျာအရေးတော်ပုံအောင်ရမည် Roblan Krulam Ong Dang Rasai Roblan Krulam Ong Dang Rasai Roblan Krulam Ong Dang Rasai